အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီကနေ့ဗီဒီယိုလက်ချာမှာဆိုရင်တော့ floaty search ပေါ့နော် floaty search ဆိုတာဆက်စချင်းဒီလိုလေးပေါ်နေမယ်သူ့ကိုနှိပ်လိုက်တဲ့အချိန်ကျမှဒီလိုလေးပေါ်လာမယ်ပြီးရင်ဒါလေးနှိပ်လိုက်တာနဲ့ပြန်ပြောက်သွားမယ်ပေါ့နော်အဲ့ဒါလေးကိုရေးကြည့်ပါမယ်အဲ့တော့ကျွန်တော်တို့ဒီထဲမှာနော်ရင်ရေးနေကြအထဲမှာပဲသွားပြီးတော့မှ folder လေးတစ်ခုပေါ့နော် folder လေးတစ်ခုအသစ်လောက်လိုက်ပါမယ်အဲ့တော့ folder ရဲ့နာမည်ကို floaty search ပေါ့နော်ဒီလိုနာမည်ပေးလိုက်မယ်ကိုကြိုက်တဲ့နာမည်ပေးပါနော်အဲ့တော့ဒီထဲမှာကျွန်မနေပြီးတော့ဒီ floaty search ထဲမှာထုံးစံအတိုင်းပေါ့နော်ထုံးစံအတိုင်းပါလို့မလဲဆိုတော့ index.html ရှိမယ်နောက်တစ်ခုကကျတော့ style.css ရှိမယ်နောက်တစ်ခုကကျတော့ app.js ပေါ့နော်အဲ့တော့ javascript file လေးရှိမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့က index.html နဲ့ကနေ html5 ပေါ့ html5 ရေးပြီးသွားလို့ရှိရင်လိုအပ်တဲ့ file အနေနဲ့အကုန်ချိန်မှာလို့ပြောတဲ့အတွက် link เนาะအဲ့တော့ဘယ်သူနဲ့ချိန်မလဲဆိုတော့ style.cc style.css ကိုမှားပေးတာเนาะအဲ့တော့ style.css ကိုမှားပေးတာအဲ့တော့ rename ပေါ့เนาะ style.css ရပြီအဲ့တော့ style.css နဲ့ချိန်မယ် javascript နဲ့ချိန်ချင်တော့ script src နဲ့ app.js ပေါ့နော် app.js ကိုချိန်လိုက်မယ်ဒါဆိုလို့ရှိရင်ချိန်စရာရှိတာတော့အားလုံးချိန်ပြီးသွားပြီအဲ့တော့ဟုတ်ပြီအဲ့တော့ search pattern လေးပေါ်ဖို့ရအတွက်ဆိုလို့ရှိရင်ကျမတို့ကဒီရှေ့မှာက input type လေးပေါ်စေချင်တာဟုတ်နော် input type လေးပေါ်စေချင်တယ် input type လေးပေါ်စေချင်တော့ကျမဒီမှာတစ်ခုခုစောက်လိုက်တယ်ပေါ့နော် container အဲ့တော့အဲ့ဒီ container ထဲမှာမှ input type test เนาะ input type test သူ့ကို id ပေးထားလိုက်မယ်ဒါက user input ပေးမဲ့ကောင်မလို့ user input လို့ပေးလိုက်မယ်เนาะအဲ့ဒါပြီးသွားလို့ရှိရင်ဒီနေရာမှာပေါ်ခြင်းတဲ့ဟာလေးပေါ့เนาะအဲ့တော့ဒီနေရာမှာပေါ်ခြင်းတဲ့ဟာလေးကကြာကျမတို့ဒီ bootstrap ရဲ့ icon ကိုသုံးမယ်ပေါ့เนาะ bootstrap icon ကိုသုံးမယ် bootstrap icon ကိုသုံးမယ်ဆိုတော့ထုံးစံအတိုင်းbootstrap ပေါ့နော်အဲ့တော့ bootstrap ထဲကိုဝင်လိုက်မယ် bootstrap ထဲကနေပြီးတော့ကျမတို့က icon နှစ်ခုသုံးမယ်တစ်ခုက search လုပ်တဲ့ icon လေးရယ်နောက်တစ်ခုကကျတော့ close လုပ်တဲ့ icon လေးရယ်เนาะအဲ့တော့အဲ့ဒီ icon နှစ်ခုကိုတစ်လှည့်စီပြောင်းပြီးတော့သုံးပါမယ် line ကနည်းနည်းနှီးနေတယ်အဲ့တော့ဒီထဲကနေပြီးတော့မှထုံးစံအတိုင်းကျမတို့က icon ထဲကိုဝင်မယ် bootstrap icon တွေကနေပြီးတော့ဒီမှာရိုက်ရှာလိုက်မယ် search ပေါ့အဲ့တော့ search လုပ်တဲ့ထဲကကိုကြိုက်တဲ့ဟာလေးဆိုကျွန်မဒီပုံလေးကိုယူမယ်ဆို right click ထောက်ပြီးလုပ်လိုက်တယ်အရင်ဆုံးတော့ဒါအရင် video lecture တွေမှာလည်းပြောခဲ့ပြီးသားပါเนาะအဲ့တော့ CDN နဲ့ချိတ်ပေးရမယ် icon ကိုသုံးချင်တယ်ဆိုတော့ CDN link ကို copy ကူးလိုက်တယ် copy ကူးလိုက်ပြီးသွားလို့ရှိရင်ဒီမှာလာထည့်လိုက်တယ်ပေါ့เนาะဒီမှာလာထည့်ပြီးသွားလို့ရှိရင်ကျွန်မဒီနေရာလေးမှာ search icon လေးပေါ်စေချင်တာအဲ့တော့ search icon လေးပေါ်စေချင်တာဖြစ်တဲ့အတွက်ခုနကဒီမှာဖွင့်လိုက်တဲ့ကောင်လေးရဲ့ search ပေါ့နော်အဲ့ဒီ search ဆိုတဲ့ကောင်လေးကို copy ကူးလိုက်တယ် copy ကူးလိုက်ပြီးတော့ဘယ်နေရာမှာပေါ်ချင်တာလဲ input ဆိုတာလေးရဲ့ဘေးမှာပေါ်ချင်တာဘေးမှာပေါ်ချင်တော့ဘေးမှာသွားရေးလိုက်တယ်ပေါ့နော်အဲ့ဆိုကျွန်တော်တို့ဒီထိတော့ပြီးသွားပြီဒီထိတော့ပြီးသွားပြီဆိုတော့ဒီကောင်ကိုအလှဆင်တော့မယ်နော်အဲ့တော့အလှဆင်တာနောက်မှာပေါ့အရင်ဆုံးတော့ကျွန်မ run ကြည့်လိုက်မယ်run ကြည့်လိုက်လို့ရှိရင်ဒီမှာဒါလေးနဲ့ဒီကောင်လေးနဲ့ပေါ်လာပြီเนาะအဲ့တော့အဲ့ဒီကောင်လေးကိုကျွန်မညာဘက်ကပ်ပြီးပေါ်ချင်တာညာဘက်ကပ်ပြီးပေါ်ချင်တော့เนาะညာဘက်ကပ်ပြီးပေါ်ချင်တော့ကျွန်တော်တို့ကနေရာတွေကိုရွှေ့ချင်တယ်ဆိုရင် absolute ကိုသုံးလို့ရတယ်အဲ့ဒီ absolute သုံးမယ်ဆိုရင်တို့ရဲ့အပြင်ဘက်ကကောင် relative ထားရတယ်ဆိုတာကျွန်မ video lecture တစ်ခုမှတေချာရှင်းပြခဲ့ပြီးသွားပြီเนาะအဲ့တော့တကယ်လို့အဲ့ဒါကိုမရဘူးဆိုရင်အဲ့ဒီ video lecture ကိုပြန်ရှာကြည့်ပါအဲ့တော့အလွယ်ပြောရမယ်ဆိုရင်တော့အတွင်းထဲကကောင်တွေကိုနေရာချချင်တယ်ဆိုရင်အတွင်းထဲကကောင်တွေကို absolute ထားမယ်ဆိုအပြင်ဘက်ကကောင် relative ထားဆိုတော့ container ကို relative ထားရမှာပေါ့เนาะအဲ့တော့ container position relative ထားလိုက်ပြီးတော့ dot ပေါ့เนาะအဲ့တော့ဘယ်ကောင်လဲဆိုတဲ့ခါကျခုနdot မဟုတ်ဘူး id ပေးခဲ့တာဆိုတော့ hash ပေါ့เนาะအဲ့တော့ user input ကို position အတွင်းထဲကဟာဆိုတော့ position absolute ထားမယ်ညာဘက်ကိုကပ်ပေါ်ကျင်တာဖြစ်တဲ့အတွက် right 0 right 0လို့ထားလိုက်တယ်ဆိုရင်ဒီမှာဒီကောင်လေးကညာဘက်ကတ်သွားပြီဟ
ဟိုကောင်လေးကဒီဘက်မှာကြံနေခဲ့နော်အဲ့တော့အဲ့ဒီဘက်မှာမကြံစေချင်ဘူးသူ့ကိုလည်းရွှေ့မယ်ပေါ့သူ့ကိုလည်းရွှေ့မယ်ဆိုတော့ကျမတို့ကအိုင်လေးနဲ့ရေးထားတဲ့ကောင်လေးပေါ့နော်အိုင်လေးနဲ့ရေးထားတဲ့ကောင်လေးလှုပ်ချင်လှုပ်မလှုပ်ချင်ဘူးဆိုလို့ရှိရင်လည်းကျမတို့ဒီထဲမှာID တစ်ခုပေးလိုက်မယ်ပေါ့နော်ID တစ်ခုမပေးပါနဲ့ကျမတို့ဒီ I နဲ့ပဲရေးလိုက်ပါတော့မယ်နော် I နဲ့ပဲရေးလိုက်တော့မယ်ဆိုတော့ I လေးပေါ့နော် I လေးကိုလည်းညာဘက်ကတ်ချင်တာဆိုတော့ position absolute ထားပြီးတော့ညာဘက်ကတ်ချင်တာဆိုညာဘက်ကနေစရင်0ဆိုတော့သူတို့နှစ်ခုကထက်နေမှာပေါ့သဘောကတော့ဒီမှာထက်သွားပြီเนาะထက်သွားပြီအဲ့ဒီထက်သွားတဲ့အချိန်မှာကျွန်တော်နည်းနည်းလေးအလှဆင်ပါမယ်နည်းနည်းလေးအလှဆင်မယ်ဆိုတော့ user input ပေါ့ user input ကိုဘယ်လောက်ထားလိုက်မလဲဆိုတော့ user input ကိုuser input ကို height ပေါ့เนาะ height ကဥမာဆိုကြပါစို့3rem လောက်ထားလိုက်မယ် height ကို3rem လောက်ထားလိုက်လို့ရှိရင်ဒီလောက်ကြီးဖြစ်သွားပြီเนาะဒီလောက်ကြီးဖြစ်သွားပြီအဲ့တော့ကျွန်မကဘယ်လောက်ထားလိုက်မလဲဆိုတော့ 2rem လောက်ထားလိုက်မယ် 2rem လောက်ထားလိုက်မယ်ဆိုလို့ရှိရင် height ကဒီလောက်ဖြစ်သွားပြီเนาะဒီထိရသွားပြီအဲ့တော့ height ကအဲ့လောက်ဖြစ်သွားတော့သူကြည့်ရတာနည်းနည်းလေးတိုးနေသလိုပဲเนาะတိုးနေသလိုပဲဆိုတော့ကျွန်မသူ့ကိုနည်းနည်းလေးရှေ့ခိုင်းလိုက်မယ်ပေါ့เนาะရှေ့ခိုင်းလိုက်မယ်ဆိုတော့ width ပေါ့ width sorry အဲ့တော့ width ကိုဘယ်လောက်ထားလိုက်မလဲဆိုတော့ဥမာ200လောက်ထားကြည့်မယ်เนาะ200လောက်ထားကြည့်မယ်ဆိုရင်သူဘယ်လောက်ဖြစ်သွားပြီလဲဆိုတော့ဒီလောက်လေးဖြစ်သွားပြီဒီလောက်လေးဆိုတော့ဆိုးတော့မဆိုးပါဘူးเนาะအဲ့တော့သူ့ကိုနည်းနည်းလေးဝိုင်းလေးဖြစ်ချင်တာဆိုတော့ကျွန်မဘာသွားထည့်လိုက်မလဲဆိုတော့ border radius เนาะ border radius ကို30 pixel လောက်ထားကြည့်လိုက်မယ်30 pixel လောက်ထားကြည့်လိုက်လို့ရှိရင်သူ့ကိုသွားကြည့်လိုက်လို့ရှိရင်သူကဒီမှာဝိုင်းလေးဖြစ်သွားပြီเนาะဝိုင်းလေးဖြစ်သွားတော့သူ့ဘေးက border ကြီးလည်းမပေါ်စေချင်ဘူးเนาะ border ကြီးလည်းမပေါ်စေချင်ဘူးဆိုတော့ border နဲအဲ့တော့ border တော့ပျောက်သွားလိမ့်မယ် border ပျောက်သွားတော့ကျမတို့ကဒီမှာ border ပျောက်သွားပြီဒါမှလည်းသွားထောက်ကြည့်လိုက်အကွက်ကြီးပေါ်လာတယ်အဲ့ဒီသွားထောက်လို့ပေါ်လာတဲ့အကွက်ကို outline လို့ခေါ်ပါတယ်အဲ့တော့ outline လည်းမပေါ်စေချင်ဘူးဆိုရင် outline လည်းဟုတ်ပြီအဲ့ဒါပြီးသွားတဲ့အခါကျတော့ကျမတို့ကနောက်ခံအရောင်ထည့်ချင်တာအဲ့တော့ background color ပေါ့ background color red ထားလိုက်မယ်စလုံးရဲ့အရောင်ကို white ထားလိုက်မယ်နော်စလုံးရဲ့အရောင်ကို white ထားလိုက်မယ်ဆိုတော့ဒါအလှဆင်နေတော့မရှိသေးတယ်ကျမတို့ဘာမှမလုပ်ရသေးဘူးဒီလိုပုံစံမျိုးလေးပေါ်လာနော်အဲ့တော့ဒီလိုပုံစံမျိုးလေးပေါ်လာတော့ဒီကောင်လေးကိုဘာလုပ်ချင်လဲဆိုတော့နည်းနည်းလေးအရောင်လေးကိုနည်းနည်းလေးဖြော့ကြည့်လိုက်မယ်နော်နည်းနည်းလေးဖြော့ကြည့်လိုက်မယ်ဆိုတော့ဒီလိုပုံစံမျိုးလေးဖြစ်သွားတော့ဒီမှာကာစာကြီးကဒီဘက်ကြီးကတ်နေတာကျွန်မကဒီဘက်မကတ်ချင်ဘူးဒီဘက်နည်းနည်းတိုးချင်တာပေါ့နော်အဲ့တော့ဒီဘက်နည်းနည်းဥမာအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကစာပေါ်ခြင်းတယ်ဆိုရင်ဘာသွားထည့်ရလဲဆိုတော့ဒါလေးသိပြီးသားဖြစ်မှာပါနော် placeholder search ဒီလိုလေးပေါ်ခြင်းတယ်အဲ့တော့ placeholder search လို့ပေါ်ခြင်းတော့ဒီမှာသွားကြည့်လိုက်လို့ရှိရင် search ဆိုတာပေါ်တယ်ဒါမှမဟုတ်ဒီဘက်ကြီးကတ်ပေါ်နေတာအဲ့တော့ကျွန်မကအဲ့ဒီဘက်ကြီးကတ်မပေါ်စေချင်ဘူးအဲ့ဒီဘက်ကြီးကတ်မပေါ်စေချင်တော့သူ့ကိုဘာသွားထားလိုက်မလဲဆိုတော့ paddy သွားထားလိုက်မယ်နော် paddy ကိုမှ left ပေါ့နော်အဲ့တော့ဘယ်ဘက်မှာထားချင်တာ paddy ဘယ်လောက်ထားလိုက်မလဲဆိုတော့ 1rem ပေါ့ 1rem ထားလိုက်မယ် 1rem ထားလိုက်တယ်ဆိုရင်ဒီလိုပုံစံမျိုးလေး search ဆိုပြီးတော့ဒီလိုပုံစံမျိုးလေးဖြစ်သွားပြီเนาะအဲ့တော့ဒီထိတော့ရသွားပြီဒီထိတော့ရသွားတော့ကျွန်မဒီတစ်ခါဘယ်သူလေးအလှဆင်မလဲဆိုတော့ i လေးအလှဆင်မယ်ဆိုတော့ i မှာ paddy သွားထားမယ်เนาะအဲ့တော့ i ရဲ့ font size ကိုအရင်ထားလိုက်မယ် font size ကိုfont size ကို 2rem လောက်ထားကြည့်မယ်font size ကို 2rem လောက်ဆိုလို့ရှိရင် rem လောက်ထားကြည့်တယ်ဆိုရင်ဒီလိုခက်ကြီးလေးဖြစ်သွားပြီเนาะအဲ့တော့ခက်ကြီးလေးဖြစ်သွားပြီအဲ့ဒါလေးကိုမှကျွန်မကဘာထက်လုပ်မလဲဆိုတော့သူ့ကိုbackground color เนาะ background color brown ထားလိုက်မယ်သူ့ကို brown ထားတော့ဒီကောင်ကိုရဲပဲထားလိုက်တော့မယ်အဲ့တော့ဒီလိုပုံစံမျိုးလေးဖြစ်နေမှာဒီလိုပုံစံမျိုးလေးဖြစ်နေတော့ကျွန်မဒီမှာကက်ကက်ကြီးမကြဘူးเนาะကက်ကက်ကြီးမကြဘူးမကြိုက်တဲ့အခါကျတော့ဒီမှာဘာသွားထားမလဲဆိုတော့ padding ပေါ့ padding ဘေးပတ်လေဘယ်လောက်ထားမလဲဆိုတော့ 0.5 rem ပြီးသွားလို့ရှိရင် border radiusကို50 pixel လောက်ထားကြည့်လိုက်မယ်50 pixel လောက်ထားကြည့်လိုက်လို့ရှိရင် तू ကဒီလိုပုံစံမျိုးလေးဝိုင်းလေးဖြစ်သွားမယ်ပေါ့နော်အဲ့တော့အဲ့ဒီဝိုင်းလေးနဲ့ကျွန်မကကွက်တိဖြစ်ချင်တာဟိုကွက်တိဖြစ်ချင်တော့ဒီကောင်ရဲ့ font size ကိုဆိုကြပါစို့
1.5 REM လောက်ထားကြည့်လိုက်မယ်ပြန်ပြောင်းပြီးတော့ကြီးလွန်းနေလို့เนาะ1.5 REM ဒီလောက်ဆိုရင်မစိုးဘူးအဲ့တော့1.5 REM 1.5ကိုမှကျွန်တော်တို့ကအပေါ်5 out 5ဆိုတော့နောက်ထပ်တစ်ထက်ချတော့2.5လောက်ဖြစ်မှာပေါ့เนาะအဲ့တော့ဟိုကောင်လေးရဲ့ height ကို2.5လောက်ထားကြည့်လိုက်မယ်2.5လောက်ထားကြည့်လိုက်မယ်ဆိုရင်ဘယ်လိုဖြစ်သွားမလဲဆိုတော့တို့နှစ်ခုကကွက်တိပုံစံမျိုးလေးဖြစ်သွားမယ်เนาะကွက်တိပုံစံမျိုးလေးဖြူအောင်လေးဆိုကောင်းမလားဒီရောင်မဲကောင်းမလားစလုံးရောင်ဖြူအောင်ကောင်းမယ်เนาะ brown ပေါ့ဆိုတော့လေcolor white ပေါ့เนาะဖြူအောင်လေးနဲ့ဆိုဟောဒီလိုပုံစံမျိုးလေးဖြစ်သွားပြီအဲ့တော့ဒီလိုပုံစံမျိုးလေးဖြစ်သွားတော့ကျမကဆက်စချင်းဘာရေးချင်တာလဲပေါ့เนาะဆက်စချင်းဘာရေးချင်တာလဲဆိုတော့ဒီ search လေးကိုဆက်စချင်းဆိုမပေါ်ချင်ဘူးလေเนาะဆက်စချင်းဆိုမပေါ်ချင်ဘူးအဲ့တော့ဆက်စချင်းဆိုမပေါ်ချင်ဘူးဆိုတော့ပထမဦးဆုံး search လေးကိုဒီ input type လေးကိုဖျောက်ထားမှာเนาะ input type လေးကိုဖျောက်ထားမှာဆိုတော့ကဲရေးကြည့်မယ် input type ကဘယ်ကောင်လဲဆိုတော့ဒီမှာဒီကောင်အဲ့တော့ဒီကောင်ကိုဖျောက်ထားမယ်ဆိုတဲ့အခါကျကျမတို့ကdisplay နဲ့ပဲရေးလိုက်ပါမယ်အဲ့ဒါဆိုလို့ရှိရင်ကျမတို့ဒီမှာသွားကြည့်လိုက်လို့ရှိရင်အဲ့ဒီကောင်ပျောက်သွားတယ်အဲ့ဒီကောင်ပျောက်သွားတော့ကျမဒီကောင်လေးကိုနှိပ်လိုက်တာနဲ့အဲ့ဒါကြီးကပေါ်လာစေချင်တာเนาะအဲ့တော့ဒီ eyeball ကိုနှိပ်လိုက်တာနဲ့ခုနကောင်ပေါ်လာစေချင်တာเนาะ eyeball ကိုနှိပ်လိုက်တာနဲ့ဆိုတော့ကျမတို့ကဒီမှာဒီ eye လေးပေါ်เนาะအဲ့တော့နှိပ်လိုက်တာနဲ့ဆိုတဲ့အတွက် on click နှိပ်လိုက်တာနဲ့เนาะအဲ့တော့ဘာလုံးမှာလဲဆိုတော့ပေါ်လာမှာပေါ့ show နဲ့ height နဲ့တစ်လှည့်စီလုံးမှာအဲ့တော့ကျွန်မ show height လို့ပေးလိုက်မယ် function name ကိုလေเนาะ show height အဲ့တော့ဘေးကောင်လဲဒီကောင်ကိုနှိပ်တာ this ဘာလို့ this ကိုထည့်ပေးတာလဲလို့ပြောရင်ဒီကောင်လို့ပေးလိုက်မှာအဲ့ဒီကောင်ရဲ့icon ဒါလေးတွေလည်းရှင်းခဲ့ပါပြီเนาะ JavaScript ထဲမှာဒီကောင်ရဲ့ icon ကို close button လေးပြောင်းနေတာအဲ့ဒါလေးအရင်ပြောင်းမယ်เนาะအဲ့တော့ close button ပြောင်းရင်တော့ close icon ပေါ့เนาะclose icon ပြောင်းကျင်တော့ကျွန်မဒီထဲမှာသွားပြီးတော့ close လို့ရိုက်ရှာလိုက်မယ် close လို့ရိုက်ရှာလိုက်လို့ရှိရင်ဒီလိုပုံစံမျိုးလေးထွက်လာတယ်ကျွန်မဒါလေးကိုယူမယ်ပေါ့နော်ဒါလေးကိုယူမယ်ဆိုတော့ဒါလေးကိုယူလိုက်တယ်အဲ့တော့သူ့ရဲ့ဥစ္စာကဒီမှာနော်ကျွန်တော်တို့ပေါ်ချင်တာ BIX circle တဲ့နော် BIX circle အဲ့တော့ကျွန်မကဖြစ်ချင်တဲ့ပုံစံကနော်ဒီမှာဆိုရင် BI search လို့ပေါ်ရင် BIX circle အဲ့လိုပြောင်းနေတာနော်အဲ့တော့ဒီနေရာမှာဘာသွားရေးမလဲဆိုတော့ function သွားရေးမှာဆိုတော့ let နော်အဲ့တော့ function ရဲ့နာမည်က show height ဆို show height ပေါ့နော်အဲ့တော့ equal parameter တစ်ခုလက်ခံလိုက်တယ်ဆိုကြပါစို့ icon ပေါ့ကိုကြိုက်တဲ့နာမည်ပေးပါနော်အဲ့တော့မြားလေးထိုးမယ် arrow function နဲ့အဲ့တော့ဘာရေးမလဲဆိုတော့ if ပေါ့နော်အဲ့တော့ icon dot သူထဲမှာရှိတဲ့ class list dot contains contain ပါခဲ့ရင်ပေါ့နော်အဲ့တော့ဘာပါခဲ့ရင်လဲဆိုတော့ဒီကောင်ပါခဲ့တယ်ဆိုရင်ဆိုတော့ x circle ပါခဲ့ရင်ဆိုသူက circle လေးဖြစ်နေတာ circle လေးဖြစ်နေတော့ circle ကိုနှိပ်လိုက်တာနဲ့နော် circle ကိုနှိပ်လိုက်တာနဲ့ခုနကကျွန်မပြောခဲ့တယ် circle ကိုနှိပ်လိုက်တာနဲ့ဘာလုပ်ချင်တာလဲဆိုတော့ icon dot class list dot ဒီလိုရေးလိုက်လဲရတယ်အလွယ်ရပါတယ်ကဲ class list dot ဒီကောင်နှိပ်လိုက်တာနဲ့ခုန user input ပေါ့နော် user input လေးကပျောက်သွားခြင်းတာ user input လေးဒီနော် user input လေးကပျောက်သွားခြင်းတာဆို css ကိုရေးခြင်းတော့ style dot display ထဲမှာပျောက်သွားစေခြင်းတာဆိုတော့display name ပေါ့เนาะဒါ display name သွားထည့်မှာဆိုတဲ့အတွက်ကျမတို့ကဒီနေရာမှာ display name တကယ်လို့အဲ့လိုမှမဟုတ်ဘူးဆိုရင်တော့ဆိုတော့เนาะအဲ့တော့ဘာလဲဆိုတော့ဒီ circle နဲ့မညီဘူးဆိုလို့ရှိရင်ဘာလေးဖြစ်နာလဲဆိုတော့ search လေးဖြစ်နေတော့ search ပေါ်ကိုနှိပ်လိုက်လို့ရှိရင်ဒီကောင်ပေါ်လာကျင်တာအဲ့တော့ user input dot style dot display เนาะအဲ့တော့ပေါ်လာကျင်တာဆိုကျမဆိုကြပါစို့ display inline block block ပေါ့เนาะ inline block ထားလိုက်တယ်ကဲဒီထိတော့ရသွားပြီတော့ကျွန်မကဘာလုပ်ချင်တာလဲဆိုတော့ BIX circle ရှိတယ်ဆိုရင်ပျောက်မရှိဘူးဆိုရင်ပေါ်ဟောရှိတယ်ဆိုရင်ပျောက်မရှိဘူးဆိုရင်ပေါ်ဆိုတော့အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့က icon dot class list dot ရှိရင်ပျောက်မရှိရင်ပေါ်
အဲ့တော့ရှိတဲ့ကောင်ဖြောက်မှာကိုအဲ့တော့ toggle dot အဲ့လိုရေးလိုက်ရတယ်နော် toggle ဘယ်ကောင် toggle လုံးမှာလဲဆိုတော့ခုနကကျမတို့ပြောတယ်ဒီကောင်လေးကရှိတယ်ဆိုရင်အဲ့ကောင်လေးပျောက်မရှိဘူးဆိုရင်အဲ့ကောင်လေးပေါ် icon dot class list dot toggle search ကပေါ်နေတယ်ဆိုရင် search ပေါ်နေရင် search ပျောက်ပြီးတော့close ရောက်လာမယ်เนาะတကယ်လို့ search close ပေါ်နေရဆို close ကပျောက်သွားပြီးတော့ဒီ search လေးကရောက်လာမှာပေါ့เนาะ search လေးကရောက်လာမှာဆိုတော့ behind search ကလည်းရှိရင်ဖြောက်မရှိရင်ပေါ်ဆိုတော့ဒီတိုင်းလေးရေးကြည့်လိုက်မယ်အဲ့တော့ကျွန်တော်တို့ရပြီလားသွားကြည့်ပါမယ်เนาะသွားကြည့်မယ်ဆိုတော့ဒါလေးကိုနှိပ်ကြည့်လိုက်တယ်ပေါ်လာတယ်ဒါလေးကိုနှိပ်လိုက်တယ်ပြန်ပြောက်သွားတယ်ဟောဒီလိုပုံစံမျိုးလေးပေါ့เนาะဒီလိုပုံစံမျိုးလေးအဲ့တော့ကျွန်မဒီ data လေးကိုနှိပ်လိုက်ပြီးတော့ဒါလေးပေါ်လာပြီဆိုတာနဲ့ဒီထဲမှာကာဆာချပြီးသားဖြစ်ချင်တာเนาะကာဆာချပြီးသားအဲ့တော့ပေါ်လာတာနဲ့ကာဆာချပြီးသားဖြစ်ချင်တယ်ဆိုတော့ပေါ်လာတာဒီနေရာကာဆာချပြီးသားဖြစ်ချင်တယ်ဆိုတော့ user input dot focus ပေါ့เนาะအဲ့တော့ focus ဆိုတာကာဆာချပြီးသားဖြစ်ချင်တာအဲ့ဒီမှာကိုကအယောင်လေးပြောင်းညင်တယ်ဆိုရင်လည်းပြောင်းလို့ရတယ်เนาะဥပမာဆိုကြပါစို့ပေါ်နေတယ်ဆိုရင်နီညိုရောင်ပေါ့ပျောက်သွားတယ်ဆိုလို့ရှိရင်တခြားအယောင်တစ်ခုပေါ့เนาะတခြားအယောင်တစ်ခုပေါ်ကျင်တာအဲ့တော့ဒီကောင်ပေါ်နေတယ်ဆိုရင်ဒီကောင်ပျောက်သွားတာเนาะဒီကောင်ပေါ်နေတယ်ဆိုဒီကောင်ပျောက်သွားပျောက်နေတယ်ဆိုရင်ပေါ်လာတာပေါ်လာပြီးရင် close button လေးပေါ်လာမှာဖြစ်တဲ့အတွက် icon dot style dot background color တွေကိုဆိုကြပါစို့ black เนาะ black လေးထည့်ကြည့်လိုက်ကဲပြန်သွားစမ်းကြည့်ပါမယ်ဒါလေးကိုနှိပ်လိုက်တယ်ပေါ်လာတယ်ဒီမှာမဲအောင်ဖြစ်သွားတယ်သူ့ကိုနှိပ်လိုက်တာနဲ့ပြန်ပြောက်သွားတယ်เนาะဒါမျိုးပုံစံမျိုးလေးပေါ့เนาะအဲ့တော့ဒါလေးကတော့ HTML CSS JavaScript လေးကိုအလွယ်သုံးပြီးတော့မှရေးသွားတာပါเนาะအဲ့တော့အယောင်ကြီးကအနက်ရောင်ကြီးကမလှသလိုပဲเนาะစိတ်ထဲမှာအနက်ရောင်ကြီးကမလှသလိုပဲဆိုတော့ဒီလိုပြောင်းလိုက်မယ်ဒီနေရာမှာ brown မထားဘူး red ထားလိုက်မယ်သူက red ကနေပြီးတဲ့အခါကျတော့မှကျွန်တော်တို့ဒီအယောင်ပြောင်းသွားတဲ့အချိန်ကျမှ brown ပေါ့နောက်ခုနအမဲကြီးနဲ့ကြကြည့်ရတာတမျိုးကြီးဖြစ်နေကဲဟုတ်ပြီနီအောင်လေးနီအောင်လေးဒီလိုလေးပေါ်လာမယ်ဒါက brown ပြောင်းသွားတယ်နှိပ်လိုက်တာနဲ့ဒီလိုပုံစံဖြစ်သွားမယ်နော်အဲ့တော့ကျမတို့ကဘာတစ်ခုကြံခဲ့လဲဆိုတော့ search လေးပေါ်တာနဲ့အနီအောင်လေးပြန်ပေါ်ကျင်တာပေါ့နော်အနီအောင်လေးပြန်ပေါ်ကျင်တယ်ဆိုရင်အနီအောင်လေးပြန်ပေါ်ကျင်တယ်ဆိုရင်ပြန်ထည့်ပေးခဲ့ရမှာပေါ့ဒီထဲမှာနော်အဲ့တော့ icon dot style dot background color တွေကို redအဲ့ဆိုဒီမှာ red လေးဒါလေးကိုနှိပ်လိုက်တာနဲ့ red ပြန်ဖြစ်ဒီလိုပုံစံမျိုးလေးပေါ့နော်ကဲကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုလက်ချာမှာပဲတွေ့ကြပါဦးမယ်